ပေါ့အရင်တော့ဆိုရင်ဟိုသူတို့ရေထဲမှာအစီဆိုင်နေအောင်ဆိုတော့အရင်တော့မုံမသည်ပေါ့နော်အဲကားလေးကိုအတိမတ်ပြူပြီးချစ်ကြတဲ့နောက်မှာမှတခြားဇက်ကောင်တွေနဲ့အားလုံးပေါင်းပြီးချစ်ကြအခုကျအားလုံးပျောက်ထွက်သွားပြီးတော့ဟိုကိုတေချာလုတ်ခဲ့တဲ့ဟိုဆရာနီဆိုပြီးတော့ဒီအချက်ပွဲလေးအရင်တည်းကနာမည်လေးနဲ့ကျွန်တော်ကိုသွားတဲ့ data တွေအကုန်လုံးမှာချစ်ပေးကြတယ်ဟိုဆရာနီဆိုပြီးတိမှတ်ပြီးတော့တချို့ဆိုရင်ကျွန်တော်ဘလောက်ဆွဲလဲဆိုအဲ့ဂေတာအခေါ်ပေါ်ကြီးသူတို့ခေါ်တဲ့ဆရာဆိုတာပဲကျွန်တော်ခေါ်ကြတယ်မဟုတ်ဘူးဆရာလို့မခေါ်ပါနဲ့ဆိုပြီးပြန်ပြောရတဲ့ဟာလေးရှိရပါတော့เนาะဆိုတော့အရင်ခီးတော့ရတယ်အခုဆိုလို့ရှိရင်ပြိတ္တတွေနဲ့ပို့ပြီးထိတွေ့လာတယ်ပို့ချစ်လာတယ်အဲကို့အကျိုးစားမှုကိုပို့ပြီးတော့အတိမတ်ပြုလာတယ်လို့ထင်တယ်ပေါ့เนาะအဲ့တော့ကြောင့်ဝင်လဲတာဝန်ပေးတဲ့ကျွန်တော် MRD4 လူကြီးတွေရဲ့ခြေဆုကိုလည်းလူကြီးတွေကိုလည်းအများကြီးခြေဆုတင်တယ်ချစ်ပေးကြပြိတ္တတွေလည်းခြေဆုတင်တယ်ဟုတ်အာကျွန်တော်ခီးတွေကဆက်သွားဖို့လဲရှိရအခုကတော့အလုံးနဲ့သွားပါပေါ့เนาะကျွန်တော်ရဲ့ဒီဝါသနာလို့ပြောရမှာပေါ့เนาะဒါဆိုတော့ခီးသွားတဲ့နောက်မှာကျွန်တော်ကကြတော့ဒီဟိုကျွန်တော်ရှိမှာ travel blogger တော်တော်များများရှိရသူတို့ကတော့တော်ရယ်ပေါ့နော်သူတို့ဆိုရင်ဒီခီးစဉ်တစ်ခုကိုတေချာလေးလာပြီးတေချာသွားတာကျွန်တော်ကတော့သူတို့လိုမလုပ်နိုင်ဘူးပေါ့နော်အဲကျွန်တော်ဝါသနာကိုကြတော့ကျွန်တော်ရဲ့အလုံးနဲ့သွားတဲ့ဟာမှာပေါင်းဆက်ပြီးတော့ကို့မြန်မာပြည်မှာဟိုတခါတလေလူတွေသွားတဲ့နေနေရာလေးကျွန်တော်ဥစည်းပြီးအဲကျွန်တော်ဥဆောင်ပြီးပြကြင်တာပေါ့နော်အဲ့ရွယ်ချက်လေးကျွန်တော်မှရှိရအဲတစ်ချိန်တော့လုပ်နိုင်အောင်ပေါ့နော်အကြီးကြီးကျယ်ကျယ်ပြောရရင်တော့မြန်မာပြည်ရဲ့ခီးသွားဟိုဟာတိုးရစင်ပို့ပြီးတို့မြင့်ကျင်တယ်လို့ပြောရမလားအဲ့လိုပဲပြောရမှာပေါ့နော်ကျွန်တော်အရင်နေ့ကခံယူချက်ပေါ့နော်ဒါလည်းကို့ဝါသနာနဲ့ခီးတွားတာဆိုအခုမှဆိုရင်အခုအာဖက်အန်ကိုတော်တော်များများတွားကြတယ်ဒါဆိုဒါကောင်းတဲ့အချက်ပဲလေဒါဆိုရင် data ကလူတွေလည်းအလုပ်တွေပို့ပြီးတော့ရလာကြမယ်ဒီတနေ့မှာဒီတနေ့ရဲ့ရှိရဲ့နေ့တနေ့မှာရှိရဲ့အထင်ကရလေးလူပိုတိလာမယ်ဆိုလို့ရှိရင်ကိုမြန်မာပြည်ကဝင်ငွေတွေပို့ရလာမယ်ဟုတ်တယ်မလားနိုင်ငံသားတိုင်းတိမယ်ဆိုလို့ရှိရင်လည်း income တွေပို့ပြီးကောင်းလာမယ်ပေါ့နော်အဲ့လိုရွေးချယ်လေးတွေရှိရဲ့ဒါမဲ့အရင်ဓာကြီးကိုခုချိန်မှာအများကြီးတော့မလုံနိုင်သေးဘူးပေါ့နော်ကိုခီးသွားတဲ့အချိန်မှာပဲကိုခီးသွားတယ်ပေါင်းပြီးတော့ဟောပြိတ္တတွေကိုအဲကျွန်တော်ချစ်တဲ့လူတွေအကုန်လုံးပြရတဲ့ပုံပါပဲဟုတ်ဆန်တာဘောဒါမဲ့အဲ့လိုဘလော့ဂါဆွဲခေါင်းစဉ်မတက်ချင်ပါဘူးဘာလို့လဲဆိုတော့လေတကယ်လုံနေတဲ့သူတွေကြတော့သူတို့ရဲ့အခက်အခဲတွေကိုသိတယ်အဲပြီးတော့သူတို့ရဲ့လုံနေတဲ့သူတို့ရဲ့စူးစမ်းမှုတွေသိလွယ်လွယ်လေးရလာမှာမဟုတ်ဘူးလေသူတို့ဆိုရင်တေးတေးချာချာပြင်ဆင်ရတယ်အဲကျွန်တော်ကြိုက်တဲ့ခီးသွားဘလော့ဂါတွေအများကြီးရှိရသူတို့သဘောရင်းကြတယ်ဘာလို့လဲဆိုတော့ခီးတစ်ခုသွားဖို့အတွက်တို့မှဆိုလို့ရှိရင်လေးလာမှုတွေအများကြီးရှိရဲစူးစမ်းမှုတွေအများကြီးရှိရဲပြင်ဆင်မှုတွေအများကြီးရှိရဲကျွန်တော်တို့ကြတော့အလုံးနဲ့သွားရဲကျွန်တော်တို့ရိုက်ကူးကြီးနဲ့သွားရဲနောက်မှမှမြို့တစ်မြို့မှရှိရဲအဲရိုက်ကူးကြီးနဲ့သွားလို့အချိန်ပိုမှသာသွားခွင့်ရတာတို့ကတိတိကျကျကိုသွားခွင့်ရရဆိုတဲ့အတွက်ဒီဘလော့ဂါဆိုတဲ့ခေါင်းစဉ်ကပို့ပြီးကြည့်ရပေါ့နော်ကျွန်တော်ကြတော့ကျွန်တော်ချစ်တဲ့ခီးသွားမှတ်တမ်းလို့ပဲပြောရမှာပေါ့နော်ကျွန်တော်ချစ်တဲ့ပရိသတ်တွေကိုပြန်ပြီး sharing လုပ်ချင်တယ်ပြီးတော့မြန်မာပြည်ကတကယ်ကောင်းမွန်တဲ့တို့ဘယ်လိုခေါ်မလဲသွားသိတဲ့နေရာတွေကိုကိုမြန်မာပြည်တွေကလူတွေပဲတိပြီးတော့ပို့သွားစီချင်တယ်အဲ့လိုမျိုးလေးပေါ့နော်ဟုတ်အဲ့ဒီကပြောတာပေါ့ကျွန်တော်ဆိုလည်းရုပ်ရှင်ငါးကြီးရိုက်ခံနေမှာပဲအဲရတော်တာဖြစ်တဲ့အတွက်ဟိုနားလိုက်ရတယ်ပေါ့နော်နားလိုက်ရတယ်ဆိုတော့အခုပြန်စမယ့်အချိန်မှာပဲဟိုအခုလိုပြန်စခွင့်ရပြီဆိုတော့ကျွန်တော်ကနောက်ပြီးရုပ်ရှင်လောကထဲမှာရုပ်ရှင်လောကသားတွေတချို့ဒီဇက်ဖို့ဆက်ရံအလွန်ပေါင်းစုံပါပေါ့နော်ဇက်ဖို့ဆက်ရံနေသူတို့တွေအတွက်ပို့ပြီးတော့လည်းကောင်းလာပါပေါ့နော်အလုပ်တွေပြန်ရလာကြမယ်ကျွန်တော်လူငယ်ဆိုတော့မှတခြားလူတွေရှိရလေလူကြီးဆိုလို့ရှိရင်အဲဇာဖို့ဆန်းရံနေတဲ့မှာဆိုလို့ရှိရင်ဒါနားနေရတဲ့လူတွေရှိရဲသူတို့တွေပို့ပြီးဝန်တာတယ်အလုပ်တွေလုပ်ခွင့်ရရမယ်ဆိုတော့သူတို့တွေလည်းဒီဇာဖို့ဆန်းရံဝိုင်းတွေအကုန်လုံးပြန်ပြီးအစဉ်ပြေးစေခြင်းတဲ့ပေါ့နော်ဇာဝင်နေတွေဆိုတော့ပြောပါတယ်အဲ့အတွက်ကျွန်တော်လည်းအခုဇလန်တွဲဆိုင်ရိုက်တော်မယ်ဆိုတော့ပို့ပြောတာပေါ့ဟိုတင်စေခြင်းတာပေါ့နော်ဟိုဇလန်တွဲရိုက်ပြီဆိုတော့ကိုယ်ကောင်အရင်ဆုံးပြစေခြင်းတာပေါ့နော်အဲ့ feeling ကတော့လူတိုင်းမှာအဲ့အတလေးတော့ရှိရပါဘောကိုယ်ကဘယ်နေလာမလဲဆိုတဲ့ feeling ရှိရပါဘောအဲ့လိုမျိုးပေါ့အဲရုပ်ရှင်ခါကြီးလေးဆိုတဲ့အတိုင်းမှာလဲဒါကိုတိတ်တိတ်ချာချာအားဆိုင်ခဲ့လို့ပြောရမှာပေါ့နော်အဲမှာကိုရဲ့ဆရာတွေကလည်းတင် जा ပြသမှုတွေနဲ့အတူဟိုကိုစူးစမ်းရတဲ့အစိတ်ရုပ်ရှင်ခါကြီးလဲဟိုချိန်ချိန်တော့တင်စေချင်နေပြီပေါ့နော်အဲဒါမဲ့ဟိုကျွန်တော်ရဲ့နောက်မှာအဲကျွန်တော်တို့ရဲ့အရှိမအများကြီးရိုက်ခဲ့တဲ့ခါကြီးတော့မှမလာသေးဘူးဆိုတော့ကျွန်တော်တို့ကဝေးပါသေးတယ်ဟုတ်ဒါမဲ့ဟိုဖျားရှိကိုပြီးစူတောင်းနေရတော့ပေါ့ဟုတ်တင်းကအမားကြီးလည်းရှိတယ်လို့အမှန်တည်းလည်းရှိရပါပေါ့နော်ဒါပေမဲ့လူဆိုတာကတော့ကျွန်တော်အမြဲတမ်းပြောသလိုလက်ငါးချောင်းတော့မတူဘူးသလိုဆွေမျိုးသားချင်းမိဘရင်ဆွေမျိုးသားချင်းမောင်နှမရင်တော့တယောက်စိတ်တယောက်မတူဘူးဆိုတော့လူမျိုးမျိုးစိတ်ထွေထွေပါပဲ။ဒါတော့ပတ်သက်ပြီးတော့အများကြီးတော့ဘာမှပြောဖို့တော့မရှိဘူးပေါ့နော်။ဆိုတော့ကျွန်တော်အနေနဲ့အခုတွေးပြနေရကြတော့အာကျွန်တော်ပြိတ္တတွေနဲ့ကျွန်တော်စောင့်ကြည့်နေတယ်ကျွန်တော်ကတော်တော်ထိတွေ့ရလို့ပြောရမယ်။တို့တို့အတွက်နမိုးလေးမျက်စိဖွင့်လိုက်လို့24နိုင်မှာအိတ်ချိန်ရလိုရင်တို့တို့အတွက်ဘာကြီးလုံးအောင်မလဲ။ဘာကြီးစူးစမ်းမလဲလို့တွေးလိုက်တယ်။ပြီးတော့အခုနမေကွန်းမေးတဲ့ပုံမှာမှဟိုဖြစ်လာတဲ့အရာတွေအကုန်လုံးကောင်းတဲ့ချစ်တဲ့မျက်စိနဲ့ပဲကြည့်လိုက်တော့ကျွန်တော်လည်းအေးချမ်းသွားတယ်အဲ့လိုပဲတွေးပြနေပါလားလောစေအဲကျွန်တော်ဟိုချစ်ကြတဲ့ကျွန်တော်ရဲ့ပရိသတ်လေးတွေကျွန်တော်ဆိုကြည့်အကုန်လုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အခုထပ်ရိုက်မဲ့ဒ
ောင်းရင်မြန်ပုံတပိမှာစာရေးလို့ထားခြင်းနဲ့ဆိုရက်တကယ်ကိုနာမည်ကြီးခဲ့တဲ့ဆရာနာကျန်ဆိုင်ရဲ့ဝတ္ထုတွေကိုကျွန်တော်ပြန်ရိုက်ဖို့ရှိပါတယ်ဒါတောင်းဝင်ပေးတဲ့ကျွန်တော်ရဲ့ MT4 ဒူဂျီရေမိသားစုဝင်တွေ Forever Group ကိုကျေးဇူးအများကြီးတင်တယ်ဒီထက်ပိုပြီးတော့အားစိုက်ပြီးစူးစမ်းပါမယ်လို့ပြောချင်ပါတယ်ဟုတ်